ကျွန်တော်လေးစားအပ်တဲ့တာနာတော့ကရှင်သူတော်ရှင်အပေါင်းတို့ခင်ဗျာကျွန်တော်လွန်ခဲ့တဲ့အပတ်ကအီဆာလီဆဝပ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ပြခဲ့တယ်အီဆာလီဆဝပ်ပူရဲ့ကိစ္စကတော့ကွေလွန်တဲ့သူအပေါ်မှာဘယ်လိုသွားပြီးအကျိုးရှိမလဲဒီတိုင်းပဲပူပြီးတဲ့သူအတွက်ကဘယ်လိုသွားပြီးတော့အကျိုးရှိမလဲအဲ့ဒီအကြောင်းအရာတွေကိုကျွန်တော်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့အရှလာ
တင်ပြမှာဖြစ်ပါတယ်လိဇာအတင်ပေးစီညီနောင်များခင်များเนาะအီဆာလီဆဝါလို့ပြောရင်เนาะတချို့ချို့ပုံကိုတွေကဒီလိုထင်တာလည်းရှိတယ်ဒီလိုပြောကြတာလည်းရှိတယ်เนาะအီဆာလီဆဝါဆိုတာရှရီအတ်မှာမရှိဘူးအီဆာလီဆဝါပူလို့မရဘူးအဲ့ဒီလိုပြောတာလည်းပဲရှိတယ်သူတို့ကကုရ်အန်ရဲ့အာယတ်တာယတ်ကိုအထောက်အထားအဖြစ်နဲ့ယူတယ်အဲ့ဒီအာယတ်မှာအလ္လာဟ်ရှိမတ်သခင်အမိန့်ရှိထားတယ်ဝအလ္လိစလီလ်အင်ဆာနီအီလာမာဆာလူသားကသူကိုယ်တိုင်ကြိုးစားမှပဲရသူကိုယ်တိုင်မကြိုးစားဘဲနဲ့ဘာမှဖြစ်လာမှရလာမှမဟုတ်ဒီတော့ဒီအာယတ်ကိုအခြေခံပြီးတော့သူတို့ကပြောတယ်နော်အီဆာလီဆဝါနော်တယောက်ကကောင်းမှုလုပ်ပြီးနောက်တယောက်အတွက်ပို့ပေးတာနောက်တယောက်ကိုစားလုပ်ပေးတာအဲ့ဒါမရဘူးမပိုင်ဘူးဆိုပြီးပြောတို့ပေမဲ့ပညာရှင်တွေအားလုံးကဟာဒီစ်ပညာရှင်တွေတက်ဖစ်ပညာရှင်တွေအားလုံးကဒီအာယတ်ကိုနော်ဒီလိုအခြေဖွင့်တယ်နော်ဒီအာယတ်မှာအလ္လာဟ်ရှိမတ်တခင်အမိန့်ရှိထားတာကလူသားကိုယ်တိုင်ကြိုးစားမှပဲရမယ်ဆိုတာကဒါကအမလ်နဲ့ပတ်သက်ပြီးပြောတာမဟုတ်ဒါကအီမန်နဲ့ပတ်သက်ပြီးပြောတာနော်လူတစ်ယောက်အီမန်နဲ့ပတ်သက်ရင်တော့သူကိုယ်တိုင်ကြိုးစားမှပဲသူရနော်အီမန်နဲ့ပတ်သက်ပြီးမကြိုးစားထားတဲ့သူအီမန်ကိုကိုယ်တိုင်ရအောင်မယူထားတဲ့သူကိုတော့တော့တခြားအီမန်ရှင်ကဘာမှလုပ်ပေးလို့မရ။တော့လူတစ်ယောက်ကအီမန်မပါဘဲနဲ့ကွယ်လွန်သွားတယ်။သူ့အတွက်တော့ကြံ့ရည်ခဲ့တဲ့သူအီမန်ရှင်ကဘလောက်ပဲသူကတောင်းပေးအဲ့ဒီသူကဘာမှထိရောက်မှုရှိမှမဟုတ်။ဒီတော့အီမန်နဲ့ပတ်သက်လာရင်တော့ကိုယ်တိုင်ကြိုးစားမှကိုရ။တို့ပေမဲ့အမလ်နဲ့ပတ်သက်လာရင်တော့အဲ့ဒီလိုမဟုတ်ဘူးအမလ်နဲ့ပတ်သက်လာရင်တခြားတစ်ယောက်ကသူ့အတွက်လှုပ်ပေးခြင်းနဲ့သူ့ကိုယ်စားလှုပ်ပေးခြင်းနဲ့လှုပ်ပေးလို့ရတယ်လိဇာအတ္တမိတ်ဆေညီနောင်များခင်ဗျာအဲ့ဒီအတွက်ကြောင့်မို့လို့လည်းပဲနော်ဟာဇတ်အလီရဒီအလာဟူတာလာအနုတခင်ကားတဲ့နော်အမြဲတမ်းကူဘာနီရောက်တိုင်းတမရမတ်ဆလလာဟူအလိုင်ဟီဆလမ်အတွက်ကူဘာနီလှုပ်ပေးလေရှိတယ်အဲ့ဒီအခါဆွာဘာတွေကမြည်တယ်ဘာဖြစ်လို့ဒီလိုလှုပ်ပေးတာလဲအဲ့ဒီအချိန်တမရမတ်ဆလလောဆမ်မရှိတော့ဝဖတ်ဖြစ်သွားပြီဒီတော့ဟာဇတ်အလီတခင်ကတင်ပြတယ်တမရမတ်ဆလလောအလိစတမ်ငါကိုဝစီယတ်လုပ်ခဲ့တယ်မှားတမ်းခဲ့တယ်ငါမရှိတော့တဲ့နောက်ပိုင်းမှာအမြဲတမ်းငါအတွက်နော်ကူဘန်ဒီလုပ်ပေးဖို့နော်ဒါဟာနော်ဟိုကိုကလုပ်ပေးပြီးနောက်တယောက်ကိုပို့ပေးလို့ရတယ်ဆိုတဲ့အထောက်အထားတစ်ခုပဲနော်နောက်ရီဝဲတစ်ခုအဘူဒေါဒ်ကျမ်းမာလာရှိတယ်ဟာဇတ်အဘူဟူရိုင်းရာရဒီအလ္လာဟူတာလာအနုတခင်စီကိုအုပ်စုတစုရောက်လာတယ်နော်အဲ့ဒီအုပ်စုကိုဟာဇတ်အဘူဟူရိုင်းရာတခင်ကနော်ဒီလိုအမိန့်ရှိတယ်နဖီလ်ဒီနမတ်တွေဖတ်ပြီးတော့အဲ့ဒီဆဝါဘ်ငါကိုပို့ပေးပါအဲ့ဒီအချိန်ဟာဇတ်အဘူဟူရိုင်းရာတခင်တက်ရှိတင်ရှားရှိတယ်နော်ဒီတော့ဒီအုပ်စုကိုဟာဇတ်အဘူဟူရိုင်းရာဘာပြောလဲနဖီလ်နမတ်တွေဖတ်ပြီးအဲ့ဒီဆဝါဘ်ငါကိုပို့ပေးပါနော်ဒီကနေလည်းပဲသိရတယ်လူတစ်ယောက်ကဒီဆဝါဘ်တွေလူတစ်ယောက်ကဆဝါဘ်တွေအကောင်းမှုလုပ်ပြီးတော့အရိယာရတဲ့ဆဝါဘ်တွေနောက်တစ်ယောက်ကိုတက်ရှိကိုဖြစ်စေတည်သူကိုဖြစ်စေပို့ပေးလို့ရဒီတိုင်းပဲရတ်ุลမူတာချမ်းမှာနော်တင်ပြထားတယ်ဟာဇတ်အဗ္ဒူလာဘင်အိုမာရာဒီအလာဟူတာလာအနုတခင်ကတမရမတ်ဆလလောအလိုင်ဟီဆလမ်ရဲ့ဘက်ကနေပြီးတော့ဥမရာလုပ်ပြီးခဲ့တယ်နော်ဒီကနေလည်းပဲသိရတယ်နော်နောက်တစ်ယောက်အတွက်လူတစ်ယောက်ကမလုပ်ပြီးလို့ရတယ်ကောင်းမှုလုပ်ပြီးလို့ရတယ်နော်နဖီလ်ဆဝါဘ်တီပို့ပြီးလို့ရတယ်နော်နောက်ဟာဒီစ်တော်တရအဘူဒေါဒ်ကျမ်းမာလာရှိတယ်တမန်တော်မြတ်ကြီးဆလလောအလိုင်ဟီဆလမ်အမိန့်ရှိထားတယ်နော်အသင်တို့ရဲ့ကွယ်လွန်သူတွေအတွက်ဆူရာယာစင်ဖတ်ပေးပါအသင်တို့ရဲ့ကွယ်လွန်သူတွေအတွက်ဆူရာယာစင်ဖတ်ပေးပါနော်အွမ်ဒတ်ุลကာဒီဆိုတဲ့ကျမ်းမာဟာဇတ်အနက်စ်တခင်ရဲ့ရီဝဲတစ်ခုတင်ပြထားတယ်ဟာဇတ်အနက်စ်တခင်ဆင့်ပြန်တဲ့တမန်တော်မြတ်ဆလလောအလိုင်ဟီဆလမ်အမိန့်ရှိတယ်အချင်းသူဟာတဲ့ကဘာဆန်နဲကိုတွားပြီးတော့ဆူရာယာစင်ဖတ်ပေးလိုက်မယ်ဆိုရင်အလရှိမတ်တခင်ကားတဲ့အဲ့ဒီကဘဆန်အတွင်းထဲမှာရှိတဲ့လူတွေအားလုံးရဲ့အဇပ်ကိုအဲ့ဒီတဏိတာအလရှိမတ်တခင်လုံးဝပို့ရောစီလိုက်တယ်ရောချစီလိုက်တယ်။နောက်ဆက်ပြီးတော့ပြောတယ်လူတစ်ယောက်ကသူ့ရဲ့မိဘကိုဇီယာရတ်လုပ်ရင်းနဲ့သူဆူရာယာစင်ဖတ်ပေးလိုက်မယ်ဆိုရင်အလရှိမတ်တခင်သူ့ရဲ့မိဘရဲ့အပြစ်တွေအားလုံးကိုမဂ်ဖီရတ်လုပ်ပေးလိုက်တယ်ခွင့်လို့လွန်ငင်းချမ်းသာကွင်အလရှိမတ်တခင်ချင်းမြင်လိုက်တယ်လေးစားအတ္တမိတ်ဆေညီနောင်များခင်ဗျာ
Now hadith dotiya Muslim chama tamarmat sallallahu alaihi wasallam si ko lutiyauk ka yauk la de yauk la bi ro kuro ko shauk tha de kuro chno aphi ga ro kwe lon twa bi da mae chno aphi ba ma ma tan mu ro ma lut khe u di ro chno aphi ye pisi ausa ri chan ge de a ri de ka ni bi ro chno aphi twa swatka lut pi me so yin aphi lut khe de guna ri ma phit bu a chang kan phit ma la Ari Katamarma Salalau Laistamga, Amishire, Pime, no Atin Lupire Swatkariga, Atin Pi Chulungere Gunari, Kafara, Pietuale me, Atin Pi Gunari, Map Pietuale me, Lisa Atemi Sininomia Kimia, Dido, no Chanuru, Quelunduare Durego, no Kui Amal Ibada Tine, Sawa Pupilu Ya, Dido Amal Ibada Tureniama, Ibada Tomushire. Not a muga mali ibadat, muichine luare, amal ibadat. Not a kuga lisani ibadat, nokshane luare, amal ibadat. Not a kuga badani ibadat, kanakune lukare, amal ibadat. No arirema, nabate mali ibadat, muichine luare ibadat ne isali sawapu pira, da accounts on pit, da accounts on no isali sawape, muichine luare ibadat ne isali sawapura, taniape. No, Quelundugo, Yisu Biro, no, Alutan Lulaita, Quelundugo, Yisu Biro, no, Yirin Tupi Laita, Quelundugo, Yisu Biro, Palisa Pi Laita, Quelundugo, Yisu Biro, Palipu Bin Pi Laita, Madrasa Pubin Pire, Madrasa South Pire, no, Aradiga da, Accounts on Isali Sawape. Did I make Quelundugo, Yisu Biro, Chimuira, no, Dalebe, Gaune. No, Chimuida Niamaroma, Ona Tongu Tatin, Ja, Chawahirul Fekasu de Chama. No, Chimuida, Quelundugo, Yisubi, Sendari, go, Chimuida. Ari Chimuida, Maromare, accounts of Ponsanga Valle, so ye. No, Quelundugo, Yisubi, Deke, Machide, Sendago, Passant, be like other accounts of Passant Yadwine to Luatiniama to Tonuya. Asata Maluan to Asata Matome, we Sama Luan, we Sama Tome, Ni Ama Luan, Ni Ama to Tone. To Lu Ateniama to Tonglu, Yadwali. Umaji Kuga Tamin Kojima to Tami Lu Achema Lu Amale to Imale, Shijin Shile. That your person be like that accounts on it. No Dutia account no Pundanga. No Tugu, a chow PC be like that account no. A chow PC Sura Umaji Sanu Jonu be like it. No Chatuni Barinari be like the Pedi. Do a two chite etching to Lu Attaching to Chasabasi. No that Dutia accounts on Pungza. No, two ben beni lu alle, baro lu alle, arinetua to Arago Yubi, chasa lile, tatutia accounto. A tatia bonzangaro, cocorain, chapio be to go chuimuira. No, cocorain, chapio be to chuimuira, tagaro, tatia bonza. No, tatia bonzamaro, aneche tachushina in ere. No, coga, cocorain, chapio be chuimuire, the caracaja, arimaga, pue, chi, if you thought. No, aima, chi, dawat no like de. Again, Mashire Dugo, Shire Dugo, Ago, no Labiro Sare, Kuleve, Eclas Piautuare, Riari Pacone, Piazza Muri, no Napi drunk a blue tree like that, Nami drunk Ali, balloon noir gong TV tree like that, Eclas Tile Piaucon, no Sare Duriale de Gay, no Mashilo, Dokaya Lula Sare Dule Pine, Pame, Anabila Sare Dule Pine, Pame, a new mule, Tajo, no Adi Tatia Punga da Sai, Apoma Timia get it, Punga Nakuga, Pubido Count. Lisa at the Missing, you know, Mia Kemia. No, Hadut Molana Musti Shafi Usmani Sabka, Propiare, Chano appeared in Makwelungan, Quelungan Lima. No, Chano Pi Molana Yasim Sabsura, Chano Gumare, Ngata. No, Luri Quelun Dwabi, no, the Phoebe, no, Alu Ari Quelun Dugo, Midwaja Jibe. No, Ngata, Nakuro, Nyamia Mamiduane, no, Nakuro, Nyamia Mamiduane, no, Arilu Mare. Mutishavisa Kapian Piopiare, Chano Piquelon Wara, and in Lise, she beat it. Chano Arizagaga, a good at each anotra, Manita Nigalu, Venare Mapian Bichania. No, Dido Chano Piga, Chano Gutta Bile Piorengata, Mia Alim Chete, Dajo Mikuran Pateniama Mintua, no, a cacade along machine, Lekure, Aritua, Amir the Sea, Kuran Pabingago, Sawa Puba. Did I make Amir the Sea, Sotakalo Bingago, Sawa Puba? These are the Missing Dinomia Kimia. Dido Miba to Isali Sawa Pure Sureneama. No, accounts of Ponzanga Bale, Ne Nebazi, Nemie Puba. Janoru Miado Achi Enima Tuyaraga, Songware, Songong in Tongya, Teochi or Pura. No, Yel Lise, a Chiche Pudide. No, the Fibi, no, so Lunga Miwara, Ionero, Mashido. Arilumo, no, Ne Nebazi. No,
အမြဲတမ်းပူပါနှစ်တိကြာသွားရင်ကြာသွားပါစေအိစာလီဆောက်ပူတာတော့မပြတ်နော်ဒီတော့ဘလို့ပူနော်ဒီတော့ကျွန်တော်တို့ဥမာဖြစ်နော်ဆတ်ကာလုတ်တယ်နော်တရက်ကို1000နေ့တိုင်းမိဘအတွက်ရည်စူပြီးဆတ်ကာလုတ်နေ့တိုင်းနော်တရက်1000လောက်ဆိုရင်ကိုယ့်အတွက်လည်းအပန်းကြီးခြင်းမှာကြီးမှာနော်နေ့တိုင်းရည်စူပြီးဆတ်ကာလုတ်အနှစ်30ကြာသွားရင်လည်းလုံနေ40ကြာသွားရင်လည်းလုံနေဘရောမမလွတ်လိုက်နဲ့အဲအဲ့ဒီလိုမျိုးကိုအပန်းမကြီးတဲ့ငွေကြီးတစ်ခုသတ်မှတ်လိုက်900ဆို900 1000ဆို1000နော်အဲ့ဒါကိုနုံမဆိုရင်လည်းတရက်ထဲမှာမလုံချင်ဘူးဆိုရင်အဲ့ဒါကိုတီးတန့်တစ်ခါတည်းပယ်ထားလိုက်တလားသာပေါင်းပြီးတစ်ခေါက်လှုပ်လိုက်နော်အဲ့ဒီလိုလှုပ်ပါနော်အဲ့ဒါကမာလီအီဘာဒတ်ပုံစံအရာဒီတိုင်းပဲနော်ဘဒန်ဒီအရာဆိုရင်လည်းပဲနော်ကျွန်တော်တို့နော်သတ်မှတ်လိုက်ငါနေ့တိုင်းမဂရစ်နမတ်ပြီးနဖင်နရကတ်ငါအဖေအတွက်အစ္စလီဆဝတ်ပို့နေ့တိုင်းငါအရှာပြီးသွားရင်နဖင်နရကတ်ငါအမိအတွက်အဖေအတွက်အစ္စလီဆဝတ်ပို့နဖင်နရကတ်နိုင်တဲ့လောက်ကိုသတ်မှတ်လိုက်မနိုင်တာရှောင်းမသတ်မှတ်နိုင်နိုင်တဲ့လောက်သတ်မှတ်ပြီးအမြဲအဲ့ဒီလိုဖတ်ပြီးတော့ပို့ပါနော်နုံမစိန်ဒီလိုသတ်မှတ်နော်ငါတလကိုရိုးစားတလုံးပုံမှန်ထားမယ်နဖင်ရိုးစားငါမိဘအတွက်ငါရည်စူးပြီးပို့နော်တလမှာတလုံးလောက်နဖင်ထားရအပန်းကြီးခြင်းမကြီးမအမြဲတမ်းပို့ပရောမမပြတ်စေနဲ့နော်အဲ့ဒါအကောင်းဆုံးနမဆိုရင်လည်းပဲကျွန်တော်တို့နော်နှုတ်ရှာဇူဘာနီလီဆာနီအီဘာဒတ်နဲ့လုပ်မယ်ဆိုရင်လည်းပဲနော်ဥမာဖြင့်ငါနေ့တိုင်းဆူရာယာစင်တစ်ခေါက်တစ်ခေါက်ဖတ်ပြီးပုံတရက်မှမပြတ်စေရအောင်နေ့တိုင်းနေ့တိုင်းနော်ပူကောင်းနေနော်ဖဂျာပီကိုဆူရာယာစင်တစ်ခေါက်ဖတ်အိတ်ခန်ဒီကိုဆူရာတဘာရကလဒီတစ်ခေါက်ဖတ်နော်ဖတ်ပြီးတော့နော်ကိုယ်လွန်သူကိုလည်းအစ္စလေဆောပုတ်နော်ကို့အတွက်လည်းကောင်းနေကိုယ်လွန်သူအတွက်လည်းကောင်းဆူရာယာစင်ရဲ့အချိုးတွေလည်းအင်မတန်များသလိုဆူရာတဘာရကလဒီရဲ့အချိုးလည်းပဲအင်မတန်မှကိုပဲများမနဖဂျာပီကိုဆူရာယာစင်ဖတ်ညာအိတ်ခန်ဒီကိုဆူရာတဘာရကလဒီဖတ်ကို့အတွက်လည်းဒါအင်မတန်အချိုးရှိတယ်ကိုယ်လွန်တဲ့သူအတွက်လည်းအင်မတန်အချိုးရှိတယ်နော်ဒီတိုင်းပဲမိဘအတွက်ဆိုရင်နော်တခါတခါသွားရင်းလာရင်းနဲ့ရော့ဘီရဟမ်ဟူမာကမာရဘယာနီဆဝဂီရာရော့ဘီရဟမ်ဟူမာကမာရဘယာနီဆဝဂီရာအမြင်ပတ်ပြီးအစ္စလီဆဝတ်ပို့နေနော်တခါတခါနော်လာအီလာဟာအီလာလာဆူဘဟာနလာနော်ဆလလာဟူအလัยဟီဝဆလမ်စသဖြင့်ကလီမာတွေပတ်ပြီးတော့အစ္စလီဆဝတ်ပို့နေအမြဲတမ်းအမြဲတမ်းအဲ့ဒီလိုပို့နေနိုင်တဲ့လောက်ကိုနော်အမြဲတစီပို့တာဒါအကောင်းဆုံးဖြစ်လေးစားတဲ့မိစေညီနောက်များခင်များအဲနောက်ထပ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဘာကောင်းမှုပဲလှုပ်လှုပ်နော်ဘာကောင်းမှုပဲလှုပ်လှုပ်အဲ့ဒီကောင်းမှုလှုပ်ပြီးွားရင်ဒီလိုလေးယေရှုလည်းယအလာဒီကောင်းမှုရဲ့ဆဝါနော်ကျွန်တော်ရေကွေလွန်သွားတဲ့မိဘစီကိုအလာရှိမသခင်ပေးပေးပါနော်ရောက်စီတော်မူပါအဲ့ဒီလိုလေးယေရှုလိုက်ပါလူဆိုတော့တနေ့တာအတွင်းထဲမှာမထင်မတဲ့ကောင်းမှုတွေအများကြီးလုံရီလုံမိပါပဲနောက်ဆုံးကိုကုလာနေတဲ့လမ်းမှာနော်ဂေလုံးတလုံးပြေလို့ဖယ်ပေးလိုက်ရင်လည်းအဲ့ဒါလည်းပဲပါလေကောင်းမှုပဲเนาะလူတယောက်ကိုကူညီပေးလိုက်တယ်အဲ့ဒါလည်းပဲကောင်းမှုပဲเนาะဟိုတဏိတာမှာလုံမိနေမှာပဲကောင်းမှုတွေကဒီတော့ဘေးကောင်းမှုကိုမဆိုးเนาะအီစာလီဆော့အဖြစ်နဲ့ပို့လို့ရတယ်ဒီတော့နောက်ဆုံးဒီလိုယေရှုလိုက်ညာအိခန်ဒီယာလာကျွန်တော်ဒီနေ့တဏိတာလုတ်ခဲ့တဲ့နဖီလ်အီဘာဒတ်တွေကောင်းမှုတွေအားလုံးရဲ့ဆော့အကျွန်တော်ရဲ့ကွယ်လွန်သူမိဘတွေစီကိုအလရှိမတ်သခင်ရောက်စေတော်မူပါเนาะအဲ့ဒီလိုမျိုးเนาะအဲ့ဒီလိုမျိုးကျွန်တော်ဟာဇတ်မောလနာမူနီရ်အာမဆာသမတ်ဘာကာတုံငယ်အနာမဟက်မှာထိုင်ပြတော့ဆရာကြီးကတခုတင်ပေးတယ်အီစာလီဆောပို့တဲ့နေရာမှာဒီလိုယေရှုကိုဇင်ဒကီမှာလုတ်ခဲ့တဲ့နဖီလ်အီဘာဒတ်တွေအများကြီးရှိမှာပဲဘသူမှအဲ့ဒါဆောအဖြစ်နဲ့မပို့ရသေးဘူးနော်အဲ့ဒါတွေကိုဒီလိုယေရှုလက်ရအလာကျွန်တော်ဇင်ဒကီမှာလုတ်ခဲ့တဲ့နဖီလ်အီဘာဒတ်တွေအားလုံးရဲ့ဆောကိုဘသူစီကိုအလာရှိမတ်တခင်အဲ့ဒီဆောပျောက်စေတော်မူပါကို့အတွက်လည်းပဲမလျော့သွားဘူးလေးစားတဲ့မိတ်ဆွေညီမခင်များနောက်တစ်ခုကအီစာလေးဆောပူတဲ့နေရာမှာเนาะကျွန်တော်တို့ဒါလီတွေပါတွေးပြီးပို့ပါအစ္စလာမ်မဝါအစ္စမာဟာဇတ်မောလနာယူဆုဘ်လူဒီယာနဝီကရေးထားတယ်ဗာတင်ပြလဲဆိုတော့တမန်တော်အာဒမ်အလัยစလမ်ကတဲ့เนาะဒီလိုเนาะညှင်းညူတယ်ဘလို့ညှင်းညူလဲဆိုလို့ရှင်เนาะငါ့ရဲ့သားသမီးတွေငါ့ကိုသတိမရကြဘူးငါ့ရဲ့သားသမီးတွေငါ့ကိုသတိမရကြဘူးကျွန်တော်တို့အားလုံးတမန်တော်အာဒမ်အလัยစလမ်ရဲ့သားသမီးတွေပဲဒါပေမဲ့ကျွန်တော်တို့ဘေရုန်ကမှာတမန်တော်အာဒမ်အလัยစလမ်တို့တူတာတစ်ခုမတောင်းပေးဘူးဘူးเนาะဆောဝါတစ်ခုမပို့ပေးဘူးဘူးဟုတ်တယ်မလားเนาะကျွန်တော်တို့တွေသတိမမှုမိကြဒီတော့တမန်တော်အာဒမ်အလัยစလမ်ကလည်းကျွန်တော်တို့ရဲ့မိဘเนาะဒီတော့เนาะကျွန်တော်တို့အီစာလီဆောဝါတွေပို့တဲ့နေရာမှာအကောင်းဆုံးကပါလေအခုတစ်ခုခုကောင်းမှုလုပ်လိုက်ပြီးเนาะပြီးွားရင်ဒီလိုယေရှုရလာအဲ့ဒီကောင်းမှုရဲ့ဆောဝါကိုတမန်တော်အာဒမ်အလัยစလမ်ဆာတမန်တော်မဆလောဆမ်အဆုံးနဗီတမန်တော်အားလုံးစီကိုအလရှိမတ်သခင်ရောက်စေတော်မူပါ
No, Bideka Swahaba, Swahabi Yadi, Along Along Sigo, Alashimatakin, Yao Sido Muba. No, Wali Turozini, Along Sigo, Alashimatakin, Yao Sido Muba, Pidwa and Chanoye, Quelundu, No Miba, Swimutaje, Turusigo, Alashimatakin, Yao Sido Muba. No, Takaraka, No Kuga, Lassan Pure, Kulasan Pure Duga, No Du Ngeli, Atili Pine, Elasan Yogu, Tigmatijau. ดูจีเตียวเยละซองเนี่ยต้วยปูไล่มาอะริละซองมากัดบีบาဖြစ်သွားမလဲတေဂျာဘောက်ရောက်သွားလိမ့်เนาะအဲ့ဒီလိုပဲဣစာလေးဆောဘမှာကိုပို့လိုက်တဲ့ဣစာလေးဆောဘကိုကိုပို့ခြင်းနဲ့သူနဲ့အတူနဗီအန်ဘီယာတွေဆွာဟာဘာတွေဝလီအောလီယာတွေနဲ့တွေးလိုက်တဲ့အခါကျတော့အဲ့ဒီဆောဘကရောက်ဖို့ပို့ပြီးတော့တေဂျာသွားလိမ့်မယ်လိစာအတဲမိတ်ဆင်းနေနောက်များခင်များနောက်ဒါနောက်ဣစာလေးဆောဘပူတာဖို့အတွက် အကောင်းမွန်ဆုံးပုံစံလေးတွေဖြစ်ပါတယ်အလ္လာရှိမတ်သခင်ကျွန်တော်တို့အားလုံးအားလုံးကိုလိုက်နာနိုင်တဲ့တောဖိခ်ချင်းမြတ်တော်မူပါသည်အာမင်ဝအာခီရူဒါဝါနာအနီလ်ဟမ်ဒူလ်လာဟီရဗ်ဘီလ်အာလမီန်